ที่นี่ทีวีดีโอนี้เด้มาวัชแงงาบู6ฟูถั่วนี่เด้ตูรีนี่ด้วยสกินเคร์นี่ดิโกสเต็ปบายสเต็ปยีตั๋วบิเมเนาะมะนะ5นายีทาหลุดมะนะซาตั๋วซาเลยยกบามะนะ5นายีสรอมะติยินญะเบลุลุบาลุลุผิดนี่เด้บ่เนาะอะยายีมะเลนดิอูสรอเลยอะมาอ่าลิပြောချင်တာလေးဒီလားအဲ့အချိန်ထားသွားတော့မှလေညနာအမြန်တက်ပြီးတော့အာဆန်ခရင်လိမ့်ပြီးတော့ထားလာတာဘာဆိုတော့9နာရီသွားရေးဆိုပေမဲ့လေဒါအခုဆိုလို့ရှိရင်ဒါ6နာရီလောက်ဖြစ်သွားပြီလေဟိုတဖြည်းဖြည်းနဲ့နေရထွက်လာတာမှလေနေထွက်လာလို့ရှိရင်အဆင်မပြေဘူးကွာဒီလားအားကြောင့်ဆန်ခရင်ကောက်လိုက်တာအေးကြီးကတော့မဝဘူးမဝပဲနဲ့သွားတာပေါ့နော်ညနာတော့အဲ့လိုဖြစ်နေပါလေအဲ့မအဲ့ဦးနေအမလီဟက်တန်နေတော့အဲ့ချင်းနေပေါ့နော်โอเคအဲ့ဒါလေးရကြတော့ဟိုပါနီနီထွက်တာကြည့်မယ်ဟာနီထွက်တာတူတူကြည့်မယ် like it like it like it အေးဟိုဘက်ပြီးမှာယုံလေးတွေမွေးထားတာအာအမနီထွက်တာအမလေးဟိုနည်းနည်းလေးရောင်ကြီးတွေ့ရအဲ့အမအဲ့နေရာလေးမှာထားမလဲอีซีเว้เนาะถ่ายแล้วกว่าเอเอซีซีนี่เนี่ยหนีเจนได้ตัวนี้ด้วยทีนี้อ่ะเลยตะอาไม้ตาตลอดไม้ตาโหเส้นยิงเนี่ยกว่าดีล่ะวิดีโอย้ายมาเสร็จแล้วยิงเลยไม้ดิมาหนีถั่วตาปะจินนะไอ้มาหนีอ่ะเนเน่นี่ซาถั่วหนีไปสรแล้วดิเนเน่ญาติที่วิดีโอเดิมอ่ะกว่าหนีถั่วตาตึกไม่ปองผิดเนี่ยตีชาปะจินไปเลยป่ะเนาะไอ้โหบ้านมาเสร็จว้าลิเนี่ยกว่าถ่ายแล้วก็เลยจีปัดไอ้อย่างนี้ตะอาละเนาะအရန်လာရေရေလည်းလာရေမိုက်ပဲအခုဘက်မှာလည်းတထိုင်လို့ရန်ကောင်းနေကွာအဲ့ဒီဦးနေလင်းသွားလို့ရှိပို့လာရေအဲ့နေရာနေနေထွက်လာမှာလေအခုထွက်စားပြူနေဒါလေးဒီပေါ့နော်ဟောဒီမှာဒါပါလေဟိုအေးဒီမှာမမအမအခုဒီမှာထိုင်လို့လည်းရရပေါ့နော်မထန်အဲ့ထန်တော့မစီလို့ရဓာန်းမြေကွာလောကဟိုမနေနိုင်တဲ့အချိန်မှာပါရေအရန်တန်းစီကျင်တာဒီလားအဲ့ဒီဘက်ကနေပြီးတော့အဲ့ပရှိသွားပြီးတော့နေထွက်တာကြည့်အရန်မိုက်ရင်တော့ view ရတော့ရှေပဲအဲ easy နေပြီအဲ့ဒီမှာဒါကြတော့လှပြူပူရောက်တယ်လာပြလာပါเนาะလှပြူပူလေးရောက်ပါတယ်အရန်ကို budget စီဖြစ်ပြီးတော့အရန်ကိုတုံးလို့ကောင်းတယ်ဟာလေးပါအရာလေးပါเนาะအာအမယူပြတ်တယ်လင်းစီလေးပါဒီအကြောင်းလေးဒီချပြောထားရှိရယ်ဒါလေးဒီရောက်တယ်ပေါ့เนาะဆိုတော့ဒီခါလေးရောက်တယ်ဟိုမှာနည်းနည်းစီပြီးပါစီပြီးတော့မှတတိယတာတတိယတော့ဩဒါလေးကြီးပြရအောင်ပါပါလားဆိုတော့ပြတာပါဟယ်လိုအားလုံးမင်္ဂလာပါရှင်ဗီဒီယိုပိုင်းညီငယ် Cosmetic YouTube Channel လေးရန်လေးပြန်လေကျူစုလိုက်ပါရေဒီနေ့ skin care လေးတွေကို step by step ရွေးသွားပြီးမယ်အဲ့ဒါမရွေးခင်မှာတခုပြောချင်တာပေါ့နော်အကူကပြောရလို့ရှင်တကယ်လုံးနေတာတော့ဒါဈေးရောင်းတာဈေးတွေပဲပေါ့နော်အဲ့ဒီတော့လေဈေးရောင်း page မှာတချို့လာမေးကြရေပေါ့နော်အာလာမေးတယ်ပြီးလို့ရှိရင်ဝယ်လဲဝယ်မယ်အင်းအဲ့လိုလိုမျိုးရေပြီးလို့ရှိရင်လာမေးတယ်ဒါပေမဲ့မဝယ်ဘူးအဲ့လိုမျိုးအုပ်စကွဲနေရေပေါ့နော်အဲ့ဒီမှာမှလေဈေးရောင်း page ဖြစ်တဲ့အတွက်ကြောင့်လာမေးတယ်ဝယ်တယ်အဲ့လိုလိုမျိုးကြတော့ကိုကအဲပို့ပြီးတော့ဦးစားပေးရတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်လေးနော်အာအဲ့ဒီတော့အာလာမေးပြဒါမဲ့အာဝယ်တာမဟုတ်တဲ့မိကုံးလေးတွေအတွက်ကြတော့အာဖြေတဲ့ခါမှာနည်းနည်းလေးတော့လစ်ဟာပါတယ်နော်ဟိုဈေးရောင်း page ဖြစ်နေတဲ့အတွက်ကြောင့်နော်ဈေးရောင်း page မှာအာမဝယ်ဘဲနဲ့မိတာတွေထိုင်ဖြေနေကြတော့လေလေနည်းနည်းလေးဟိုအဆင်မပြေနိုင်တာလေးရှိရယ်เนาะအဲ့ဒီအတွက်ကြောင့်အခုလိုမျိုးဗီဒီယိုတင်တဲ့အခါမျိုးမှာတေးချာလေးကြည့်မယ်ဆိုလို့ရှင်ဘလို့နီးနေပဲဖြစ်ဖြစ်အရန်ကိုအဆင်ပြေပါတယ်လို့เนาะဒါလေးကလည်းထပ်ဆောင်ပြောတာတချို့ဆိုလို့ရှင်စိတ်ဆိုးတာကြီးပဲဖြစ်နိုင်တယ်လीเนาะအဲမေးတာကိုမဖြေဘူးအဲမဖြေဘူးလို့ပြောပြန်တော့လေကိုကစီးရောင်း page လीအဲဒီတိုင်းမဟုတ်ဖ ೇನೆ စီးရောင်းနေရဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးတော့လစ်ဟာသွားနိုင်တယ်ဒါမဲ့လေအကုန်လုံးကိုတော့ဖြည့်ပေးချင်တာပဲเนาะအချိန်အတိုင်းတားလေးတစ်ခုရှိရကြအောင်အဲကိုကလုံးဝမဝေဘူးเนาะတီချင်ရုံတသက်ပဲဆိုလို့ရှိရင်เนาะဗီဒီယိုလေးတွေမှာတီချာလေးပြပြပေးသွားပါမယ်เนาะအဲโอเคဒါဆိုလို့ရှိရင်เนาะမိထားတဲ့မိကုံးလေးကိုဖြည့်သွားမယ်เนาะမိထားတဲ့မိကုံးကတော့ကြာပြီဒါပေမဲ့လေအခုမှဖြည့်ရတယ်ပေါ့เนาะအဲမိထားတာကြာပြီဆိုတော့အဲ့ဝက်ချန်လောင်ပြအောင်ပြလောက်ပြီเนาะအဲဒါမဲ့လေအခုလက်တလောတခြားအာဝတ်ချန်ရှိနေတဲ့ဒူလေးတွေအတွက်အာဗီဒီယိုလေးရိုက်ပြီးတော့ဖြည့်သွားမှာအကူကကြာလေးเนาะโอเคဒါဆိုလို့ရှိရင်တော့ဖြည့်မယ်เนาะအဲဝတ်ချန်5ဘူး6ဘူးဆိုတော့မဖြည့်မနေရှိ ਉਹ ရှိတင်တာကဝတ်ချန်ကက်ခွာခဏလေးเนาะဒီလိုလေးလှည့်လိုက်မယ်ဝတ်ချန်ကက်ခွာရှိ ਉਹ ရှိတင်နေပြီးရင်ဝတ်ချန်တူစီလေးတစ်ချက်ပြပေးမယ်ဒ
ถ้าจะรอวัชังกะขวาวัชังกะขวามีวะไม่ชิลุมยาเรางาบูชาบูสุรเลยเนเน่ลีมยาตัวเดทมาปาตัวอีปอเนาะตะพูนะพูสุพาลงเลยตีละเดมาตะนาคาดูทายกูดีมาตะนาคาတို့ရလာမသိဘူးဒီမှာအလင်းဖယ်လိုက်တယ်ပေါ့နော်ဒီမှာတနခါတူထားတယ်နော်ဝက်ချန်နေတယ်ဆိုရင်အဲ့လိုတဖူးနှစ်ဖူးဆိုရင်တော့တနခါတူတယ်တကယ်လို့ညားတယ်ဆိုရင်တော့အဲ့လိုဝက်ချန်ကပ်ခွာဒါမှမဟုတ်လို့ရှင်ဝက်ချန်တူစီနော်အဲ့လိုလေးတွေတူပြီးလို့ရှင်အဆင်ပြေတယ်โอเคနော်ဒါကတော့မဖြစ်မနေရှိကိုရှိနေတာပြီးရင်အော်မိသားတဲ့မိကုန်ဖြေတာဆိုတဲ့အတွက်ကြောင့်မိသားရဲ့သူကိုနည်းနည်းဦးစားပေးလိုက်မယ်ပေါ့နော်ဘိုင်းကိုဒါမှတူနာဘန်ဟူဒါမတူနာလားမသိဘူးဟုတ်တယ်ဘန်ဟူဒါမတူနာအစိမ်းရောင်သုံးနေတယ်ဆိုတော့အစိမ်းရောင်ကအဆင်ပြေရယ်နော်ပြီးလို့ရှိရင်စင်ပေမျက်နှာတစ်စင်ပေမျက်နှာတစ်ကခြေတိုက်လားဖောင်းတိုက်လားမသိဘူးပေါ့နော်အဲဘလိုပဲဖြစ်ဖြစ်ကဘလိုပဲဖြစ်ဖြစ်စင်ပေကြတော့အဆင်ပြေရယ်လीနော်အဲစင်ပေလည်းအဆင်ပြေတယ်ပြီးလို့ရှိရင်အဲတူနာလည်းအဆင်ပြေရယ်နော်အဲဆိုအဲ့နှစ်ခုလုံးပြေသွားပြီဆိုတော့အဲတခြားလိုအပ်တဲ့ဟာလေးတွေကိုပြောပြမယ်အဲ cleansing water မရှိလို့မရဘူးအဲပြီးလို့ရှိရင်တူနာအာပြီးရင်စီရန်white cha sun cream เอออะไรนี่ก็ยืดตัวไปมั้ยยืดตัวไปได้อาคามาสูงเลยอะกูยาวน่ะก็บัดเจ็ตซี่ก็ปูไปแล้วอุซาไปแล้วยาวน่ะสุดတော့ล้นล้อเสียบัดเจ็ตซี่แบรนด์นี้ดิเป็นชื่อเลยปอนเนาะနောက်ปိုင်းจ้าลงชื่อเองတော့ตู้อ่ะเนี่ยตู้ติ่มขึ้นมั้ยขึ้นมาเลยเนาะบัดเจ็ตไม่สีเลยลีเนาะอะกูก็တော့บัดเจ็ตซี่นี้ดิน่าเลยสุดแล้วบัดเจ็ตซี่นี้อ่ะเป็นปล่อยๆตัวไปมั้ยเนาะโตนาดิบายืดไปได้อาคามาสุดเลยสีกาเนี่ยเตะลาโหอันตรายปอนเนาะเสียอะไรก็တော့အများကြီးရှိတယ်အဲဒါပေမဲ့ဒီတိုင်းလေးပဲဆိုတော့ရေဘူးရလေးပဲအကြမ်းဖျင်းလေးပဲပြပြသွားမယ်เนาะအဲစီကာနဲ့တဲ့လားတို့တီထွီးနဲ့တဲ့လားတို့ဘာတို့ကထက်မင်းနေမယ်ဆိုလို့ရှင်ပို့ပြီးရှည်သွားမှာဆိုလို့အဲဆိုရင်လေးပဲရှိတော့ပဲ ਨੇ စကင်ကယ်ယူပြီးတော့မယ်เนาะဆိုတော့ cleansing water သွားလိုက်မယ်เนาะ cleansing water သွားမယ်ဆိုရင်ဘယ်လိုယူရင်ကောင်းမလဲပေါ့တကယ်လို့ကိုကလေစီကာနဲ့တဲ့ဆိုရင်ဒီမှာဒီ GM solution ကစံတယ်လာခဲ cleansing water ဒီဥစားလေတကယ်လို့စီကာနဲ့မတဲ့ဘူးဆိုရင်ဒီအလေကဓာမကဲဆိုတဲ့ဆေးလုံးလေးเนาะအဲ့ဒါတော့ cleansing water ဓာမမဟုတ်ကိုကဘိုင်ဟိုဓာမလေးရပဲသုံးချင်တယ်ဆိုလို့ရှိရင်လေဘိုင်ဟိုဓာမကအစိမ်းရောင် cleansing water လေးရှိပါတယ်เนาะဒါကတော့ရွေးချယ်လို့ရအောင်ပြပြပေးတာမျက်နှာသစ်ဆေးဆိုလို့ရှိရင်လေဟိုကဘိုင်ဟိုဓာမတို့ဘာလို့သုံးနေတာဆိုတော့နည်းနည်းလေးဘတ်ဂျက်ပိုကောင်းတာလေးသုံးချင်မဲ့ချင်တယ်เนาะအဲ့ဒီတော့ဒီကြီးကြီးရလေဒီမျက်နှာသစ်ဆေးလေးဒီပါ Green Melon เนาะဒီဥစ္စာလေးเนาะဒီမျက်နှာသစ်ဆေးလေးဒီကြီးရဒီဟာလေးအသေးစားလေးတွေ့ရအောင်เนาะဒီဟာလေး Macro Pure Foam Cleanser အဲ့ဒါလေးကိုညဘက်တပီညဘက်เนาะညဘက်ဟိုကစင်ပဲမျက်နှာသစ်ဆေးကိုမနက်သုံးနေရလို့ပြောရမနက်ဆိုတာထက်ကွာစင်ပဲမျက်နှာသစ်ဆေးသုံးနေရဆိုတော့ကြီးကြီးကမျက်နှာသစ်ဆေးကိုညဘက်တပီအဲ့အခုလက်ရှိသုံးနေတဲ့စင်ပဲကိုမနက်ဖက်တပီပေါ့เนาะအဲ့လိုလေးတပီလေးအဆင်ပြေပါတယ်เนาะမျက်နှာသစ်ဆေးပြီးတော့တိုနာကလည်းဖိုင်အောင်ဒါမှအဆင်ပြေရဆိုတော့တိုနာမပြောတော့ဘူးတကယ်လို့ကိုကတိုနာစမ်းကြည့်ကျင်တယ်ဆိုလို့ရှင်ဒီမှာဒီအာယူနီကပီစီလေးရပြီးရင်ဒီဒေါက်တာကြီးတိုနာပီစီလို့ဒေါက်တာကြီးတိုနာကတော့ဝက်ချန်တမတော်တော်ကောင်းတာเนาะဒီလာအဲ့ဒါလေးရသုံးကြည့်ကြည့်ပါပြီးရင်ဒီဘက်လာမယ်စီရန်စီရန်ဆိုရင်လည်းဒီဘက်လေးလာလိုက်မယ်စီရန်နဲ့မွိုင်းချာကိုလေဒီအိုင်ယိုနီကဆက်ကလေးတုံးကြည့်စေချင်တယ်ဝက်ချန်တကယ်တက်တာလို့ဒီလားဒီအိုင်ယိုနီကဆက်ကလေးလေအဲ့ဒါစီရန်နဲ့မွိုင်းချာပြီးသွားရောဆန်ခရီဆိုလို့ရှိရင်လေကိုကလေစီကာရုဘောင်နဲ့တည့်တယ်ဆိုရင်ဆိုရင်ဒီမှာဒီဒေါက်တာကြီးဆန်ခရီဒေါက်တာကြီးဆန်ခရီလေးတုံးကြည့်အန်ဒီစာလည်းအရန်ကောင်းတယ်နော်သူ့ဘေးကပစ္စည်းလေးလေအဲ့လေးလည်းအရန်ကောင်းပါတယ်နော်ဒီမှာလေးစစောကပြောရင်ဝက်ချန်တိုးစေးဆိုတာဒီဥစ္စာတီးထရီနဲ့တဲ့ရင်ဒါစတေပလန်တေးရှင်းသုံးပြီးတော့တကယ်လို့တီးထရီနဲ့မတည့်ဘူးဆိုလေဒီကလင်တာ M ကိုလေဝက်ချန်ရှိနေတဲ့အချိန်မဲ့သုံးအမဲဆက်တွေပါရတော့မသုံးနဲ့ဝက်ချန်ရှိနေတဲ့အချိန်မှာအဲ့ဝက်ချန်ဘောလေးကိုနည်းနည်းလေးတိုးပြီးရပြီအဲ့လောက်ဆိုရပြီဆွဲသုံးစရာလည်းမလိုဘူးနော်အဲ့လိုပေါ့ဝက်ချန်သူကပိုးတက်ပြီးရဆိုတော့လေနော်အဲအဲ့ဒါလေးလေးသုံးပြီးအဲ့လောက်သုံးပြီးရင်အဆင်ပြေပြီနော်cleansing water မျက်နှာသစ် serum sorry toner serum white cha sun cream အဲ့လောက်သုံးမယ်ဆိုလို့ရှင်ပြီးပြီဘာမှတိတ်ထွေထူးမလို့ဘောเนาะဘိုင်ဟိုဒါမှသုံးနေတယ်ဆိုတော့ budget safety တိတ်မပြတော့ဘူး
ไบโอดามาก็เลยแบรนด์นี้อ่ะตัวนี้ดูชื่อเลยสรอกญาณเนตต้องมั้ยสมมุติทีนี้จะแช่ปะไปมั้ยดีฮาลีคลีนซิ่งวอเตอร์ส่วนเลยดีฮาลีดีฮาลีโทนาสั่นจีเนี่ยส่วนดอกตาจีโทนาลีสั่นจีพี่ยินซีรัมเนี่ยมวยชาส่วนทีทรีเนี่ยเต็งดีสักกะลีเวไปแล้วต้องจีพี่ยินซันครีส่วนจะทาวตาจีต้องจีอันนิซาต้องจีเนเน่ลีกว่าเซนซิทีฟผิดตัดเลยส่วนที่ซัมปลีอ่ะพี่ๆมาชื่อเลยก้องน่ะเนาะชื่อเลยก้องน่ะだแม้วัชั่น2พู่หลอกไปชื่อออกมาต้องยินปู่อเซนพี่เลยซัมปลีพี่ๆมาอยู่จ้าอ่ะเลยตัววิตามินซีดีไปป่าเลยสุดတော့เนี่ยวัชั่น2พู่หลอกไปชื่อเฉยต้องจีดีก้องนี้เลยอียาไมค์เกถ้านี่ก็คลีซันควีนนี่ถ้านี่ต้องจีฉินเลยสุดเลยใช่だแม้ตูก็ไอ้พอตูแล้ววัชั่น2พู่3พู่หลอกไปชื่อมาไปต้อง5พู่6พู่หลอกที่ส่วนเนาะจีต้องบ่เนาะอ่ะมาย่าแบบต้องโหยังก้าวน่ะลิยีเลยก้าวมะตะยาก้าวมะฮาเรียก้าวดาลิตัวอะไรลิย่าแบบเล่นอยู่ไอ้จีป่ะล่ะยังใหม่เนาะโอเคถ้าก็တော့มีท่าได้มีคนนี้จาบีสุบิเมแล้วดีโลเบปอนเนาะพี่จีไปไล่ตาบายสรบอกบายไปบอกติชินเนี่ยลุยญาหลอกเตลูทีนะอ่ะจังสกินเกลีโกติชาลิยุยไปไล่ตาบาลูเนาะกูแล้วส่วนยินดอที่วัชันตมาลีดิบะโลမျိုးสกินเคร์ลีลูกกามะเลยบะโลอะหยาမျိုးลีต้องมาเลยสัวลีจับไปไล่ตาเนาะอธิกก็คลีนซิ่งวอเตอร์มาต้องโลลงว่าไม่บูวัชันญาเยด้วยจังวัชันตู่ซีลีดอต้องไปตะเกเรโลกูอ่ะฐานโหคนนึงบ่มีท้ายมีคนนึงတော့ไม่ใส่เนาะทีใต้แม้กูอ่ะบัดเจ็ตซี่ดาမျိုးลีไจ้ดิส่วนยินวัชันตู่ซีบายลงว่าไม่ต้องฉิมบูส่วนยินวัชันบ่โอตะนักคาลีตู่ไปตู่ได้คามาลีมันแนบแบบไปดูไปมันแนบแบบไปสุดากว่าย้าแบบไอ้ไงมาดูเนี่ยเราเอาเยอะเช่นนะเนาะมันแนบนี่เลยย้าเลยรู้ไหมพี่เจลีเนาะที่ก้าเนาะว่าเช่นดูสิจะติดไปเนาะมาต้องเช่นดีบูฮิวฮิวลีไปไอ้จะชั่วชีเนาะยังไปเช่นยังต้องเสียไม่รู้ไปเนี่ยตัวเนี่ยดูสกินแก่แท้แต่นี่ดิแก่รู้ย่าเนี่ยนี่แหละอายชีกว่าอธิก็ว่าฉันโดดไม่ต้องตะนักขาลีอုံทาไล่ดิมันแนบแบบไปปอนเนาะญาแบบส่วนเนาะดีไทนี้ไปปกหมันนี้ไปทาไล่ดิปอนเนาะสกินแคร์ไม่ส่วนกว่าบัดเจ็ตบลาวต้องจริงเลยไอ้ต้องจริงเนี่ยประมาณนี้ဝင်အောင်လို့ต้องรู้ยาได้ประมาณဖြစ်အောင်လို့จี้แจ็บပြီးတော့ညွှန်ပြရပေါ့เนาะအားလေးလေးထည့်ပြောရပါเนาะအဲ့ဆိုရင်เนาะဘယ်လိုပဲဖြစ်ဖြစ်ตีรอตีตั้วหลอกพี่ปอนเนาะเบลูเล้ต้องยังก้าวมาเลยสัวลีๆเนาะพี่ก็มาต้อมุบาเด้ฮัลโหลวัชั่นตะตาผู้อตั่วสูรุสิยินเกาหลีแบรนด์นี่เนี่ยตลอดคัมมิ่งဖြစ်တယ်လို့ခံစားရတယ်ပြီးရင်ရှီမတ်ပေါ့เนาะရှီမတ်ဆိုရင်လေအဲเกาหลีแบรนด์เนี่ยရှီလဲမိုက်တာกว่าတိလာเนาะအဲအဲ့လိုလေးရှီရပေါ့เนาะโอเคဒါဆိုရင်เนาะဒီဗီဒီယိုလေးကိုဒီနေရာမှာပဲအဆုံးတက်လိုက်ပါတော့မယ်မေးချင်တာရှိလို့ရှင်မေးထားခဲ့ပါเนาะတကယ်လို့ကိုကကိုမေးထားရဲ့မေးခွန်းပေါ့เนาะမဖြေရသေးဘူးဆိုလို့ရှင်လေလေဗီဒီယိုအပေါ့900ကျော်เนาะ900ကျော်နည်းနည်းအားမဟုတ်ဘူးเนาะတမုံကြီးပဲเนาะစိတ်ကြိုက်ကြည့်တမုံကြည့်เนาะအားတိုင်းကိုအားတိုင်းဆိုတာတက်ကအဲ့လိုကိုဒီစကင်ကဲနဲ့ပတ်သက်တာသိချင်တဲ့ခါတိုင်းထိုင်တာကြည့်နေကိုကြိုက်တဲ့မေးခွန်းရှိမရှိသေးတချို့ဗီဒီယိုတွေကြတော့လေအဲ့လိုမျိုးခေါင်းစဉ်နဲ့ဘယ်လိုပြောမလဲခေါင်းစဉ်ထပ်ပို့ပြီးတော့ပြောထားရရင်လည်းရှိရဲ့အတွက်ကြောင့်ဒီတိုင်းလေးပဲဝင်ဝင်ပြီးတော့ကြည့်ကြည့်ရင်တော့လောကတိပါရေပေါ့နော်တကယ်လို့မဖြေထားတာလေးတော့ရှိနိုင်တာပဲလေနော်ဘယ်လိုဖြစ်အကုန်လုံးတော့မဖြေနိုင်သေးဘူးဆိုတော့လေနော်အဲ့အလားတကယ်လို့ကိုမေးထားတာမပါသေးဘူးဆိုရင်လည်းကြည့်ကြည့်ပေးပါလို့နော်ထပ်ပြီးကြည့်ချင်တာရှိလဲမေးခဲလို့ရပါတယ်အားလုံးပဲတက်တာပါနော်